္ဂလာပါရှင်မနေ့ပြန်ဇွန်လ16ရက်နေ့အတွက်မြန်မာနဲ့ထိုင်းနိုင်ငံတို့ကထူးခြားမိုးလေဝသအခြေအနေတွေကိုတင်ဆက်ပေးပါမယ်မနေ့ပြန်ဇွန်လ16ရက်နေ့မနေ့အထိစကိုင်းနဲ့အောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမန္တလေးတိုင်းမကွေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကျကျစကိုင်းတိုင်းထပ်ပိုင်းတနင်္သာရီတိုင်းကရင်နီကယားပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းနယ်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာသွန်းနိုင်ပြီးရွာရင်ရှားနှုန်းပြည့်ဖြစ်ပါတယ်နေပြည်တော်ပဲခူးတိုင်းစကိုင်းတိုင်းထပ်ပိုင်းအေရဝတီတိုင်းမွန်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာတော့နေရာကွက်ပြီးမိုးကြီးနိုင်ပါတယ်နောက်2ရက်အတွင်းမုတ်သုံးလေအားအသင်းတွေကနေအားကောင်းနေမှာဖြစ်ပါတယ်ဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေနဲ့မြန်မာနိုင်ငံပေါ်တက်ရောက်နိုင်ခြေတွေကိုတင်ဆက်ပေးပါမယ်ဘင်္ဂလားပင်လယ်အော်အတွင်းနောက်တော့မုတ်သုံးလေအားကောင်းနေပြီးဇွန်လ20ရက်နေ့ကနေ22ရက်နေ့အတွင်းမှာလေပြင်းနဲ့ရေဝန်တစ်ခုပုံမအားကောင်းလာနိုင်တာကြောင့်မြန်မာနိုင်ငံကဒေသအများစုမှာမိုးရွာသွန်းမှုဆက်လက်များပြားနိုင်တယ်လို့မိုးလေဝသပညာရှင်ဦးဝင်းနိုင်ကခန့်မှန်းထားပါတယ်အထူးသဖြင့်ရခိုင်ပြည်နယ်ချင်းပြည်နယ်ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းတို့မှာမိုးကြီးနိုင်ပြီးရခိုင်ကမ်းရိုးတန်းတစ်လျှောက်မှာတပတ်အတွင်းစုစုပေါင်းမိုးရေချိန်18လက်မခန့်ထိရွာသွန်းရရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရန်ကုန်တိုင်းအေရဝတီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာလည်းမိုးအဆက်မပြတ်ရွာသွန်းနိုင်ပြီးနေရာအချို့မှာမိုးသက်လေပြင်းတွေကြားရောက်နိုင်ပါတယ်မိုးရေချိန်များလာတဲ့အမျှမြေနေပိုင်းဒေသတွေမှာလျှက်ရပြည့်ရေကြီးရေရှမ်းမှုတောင်ကြားချောင်းရည်စီးဆင်းမှုနဲ့တောင်တန်းဒေသတွေမှာမြေပြိုမှုအန္တရာယ်တွေဖြစ်ပေါ်လာနေတာကြောင့်ဒေသခံပြည်သူတွေအနေနဲ့အထူးသတိထားကြဖို့လိုအပ်ပါတယ်။မြမကံဝင်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလည်းမိုးသက်လေပြင်းကြချိန်မှာလေတိုင်နှုန်းကတနအီကိုမိုင်30ခန်းအထိရှိနိုင်ပြီးလှိုင်းမြင့်က10ပေကနေ10ပေခန့်အထိမြင့်တက်နိုင်တာကြောင့်ရေလုံသားတွေနဲ့တမော်လိုင်းတွေအနေနဲ့သတိထားသွားလာကြဖို့ဦးဝင်းနိုင်ကတိုက်တွန်းထားပါတယ်။ထိုင်းနိုင်ငံဘက်မှာလည်းအနောက်တောင်မုန်တုံလေးဆက်လက်လွှမ်းမိုးနေတာကြောင့်နိုင်ငံတော်ဝန်မိုးရွာသွန်းနိုင်ပြီးအထူးသဖြင့်မြောက်ပိုင်းကမဲဟောင်ဆောင်ချင်းမိုင်ချင်းရိုင်းတက်အရှေ့ပိုင်းကချန်တဘူရီနဲ့ထရန်နဲ့တောင်ပိုင်းကနောက်ဘက်ကံရန်ဒေသတွေဖြစ်တဲ့ခရာဘီထရန်နဲ့စတူးခန်တွေမှာမိုးကြီးနိုင်ပါတယ်။ဘန်ကောက်မြို့နဲ့နေတဝိုင်းမှာလည်းမိုးသက်မုန်တိုင်းတွေနေရာကွက်ကြားရွာသွန်းနိုင်ပေမဲ့နေအပူချိန်က35ဒီဂရီစင်တီဂရိတ်ကနေ39ဒီဂရီစင်တီဂရိတ်အထိရှိနေအောင်မှာဖြစ်တာကြောင့်အပူဒဏ်ကိုအထူးသတိပြုဖို့လိုအပ်ပါမယ်။ဇွန်လ16ရက်နေ့အတွက်မြန်မာနဲ့ထိုင်းနိုင်ငံတို့ကမိုးလေဝသအခြေအနေတွေကိုတင်ဆက်ပေးကြတာပါ။မိုးလေဝသသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအလုံးကိုစိတ်နှဖျားကျန်းမာချမ်းသာပြီးတဘာဝဘေးစစ်ဘေးကဆလို့ဘေးပေါင်းမှကင်းဝေးကြပါစေရှင်။